ရေမမြုပ်တဲ့နေရာရေမမြုပ်တဲ့နေရာမေးမေးနေတဲ့မိတ်ဆွေတွေအတွက်ကျွန်တော်အခုရေမမြုပ်တဲ့ channel ချက်ကျွန်တော်လာပြလာဖြစ်ပါတယ်လောလောဆယ်ကျွန်တော်အိမ်ကတော့မြင်တဲ့အတိုင်းပဲရေမြုပ်နေပြီပေါ့နော်ဒါပေမဲ့လည်းကျွန်တော်မိတ်ဆွေတွေအခုချိန်မှအိမ်ဝယ်မဲ့မိတ်ဆွေတွေအတွက်ရေမမြုပ်တဲ့နေရာအသင့်တော်ဆုံးဖြစ်ပါတယ်ဒီတော့ကျွန်တော်တို့သိန်း900တဲ့ရေမြုပ်တဲ့နေရာသူကတစ်ပိုင်းပိုင်းပြီးဝယ်လို့ရတယ်တကွက်ကို350ပဲကြားတယ်ဒီတော့မျက်နှာစာ35ပေအနောက်ကိုပေ90ဆိုတော့အကျေအဝန်လေးတစ်ခုမှမိတ်ဆွေတို့အနေနဲ့စိတ်ဝင်စားတယ်ဆိုလို့ရှိရင်တစ်ချက်လောက်သွားကြည့်မလားကဲဒီနေရာကြီးဖြစ်ပါတယ်ဒါကကျွန်တော်တို့ပြည်တော်စုပေါ့နော်ပြည်တော်စုလို့နေရာမျိုးပေါ့ဗျာကျွန်တော်တို့ဖအမျိုးကြီးထုတ်သွားလဲပြည်တော်စုဒီရေမမြုပ်ဘာဖြစ်လို့လဲဆိုတော့သူကကောင်းင်းဖြစ်နေလို့ပေါ့နော်ဒီတော့ကရေလည်းမမြုပ်ဘူးဒီလိုမျိုးရှုခင်းလေးလေးရမယ်ဆိုတဲ့အနေထားလေးဖြစ်ပါတယ်ဒီဗီဒီယိုကကျွန်တော်ပြီးခဲ့တဲ့အပတ်ကကျွန်တော်တစ်ခါလာရိုက်ထားတယ်ပြောရမယ်ဆိုရင်ဒီအကွက်ကြီးပါပါတယ်ဗောဗျာဒီအကွက်ကြီးတွေပါပါတယ်ဒါပေမဲ့ကံမကောင်းစွာပဲအသက်မပါလာတဲ့အတွက်ကျွန်တော်ဗီဒီယိုစောစောမတင်လိုက်ရဘူးအဲ့ဒီတော့ကရောင်းထွက်သွားပြီအနေထားလေးချက်ရှုဗောနော်ဒါကြီးကရောင်းထွက်သွားပြီဗျာနှမျောစရာကြီးကျွန်တော်ပြီးခဲ့တဲ့အပတ်ကလာရောင်းတော့ကသူကပြောဆိုပြန်မျက်နှာစာ30မျက်နှာစာ30အနောက်ကို90ဆိုတဲ့အနေထားလေးမှာတိန်350နဲ့ရောင်းထွက်သွားတာဖြစ်ပါတယ်ဒီတော့ကဒီအောက်လေးတကွပေါ့အဲဒီတကွလေးမချင်းဝင်းလေးတော့ရှိလိုက်တယ်မြင်ရပြောင်ရှင်းမယ်အကုန်လုံးဝဲနိုင်အဆင်ပြေတယ်နော်ဝဲနိုင်တော်တော်မိုက်တယ်နော်မျက်နှာစာမျက်နှာစာ35ပေနှစ်ကွက်စာ35ပေနှစ်ကွက်စာတစ်ကွက်ကိုတိန်350နှစ်ကွက်ဆိုလို့ရှင်တိန်900ဆိုတဲ့အနေထားလေးဖြစ်ပါတယ်အဲဒီမျိုးအနေထားလေးเนาะတော်တော်ကျဲတယ်90ပတ်လေပေါ့ဗျာ90ပတ်လေဝင်နိုင်မယ်ဒီမျိုးဇွဲဝင်းတောင် view เนาะတဲနေရောဇွဲဝင်းတောင် view နဲ့တက်တဲလေးရှေ့အရင်မိုက်တယ်ဒါတော့မှကျွန်တော်တို့ပြောင်စုအောက်ဘက်ရွာတက်မှာမဟုတ်ပဲနဲ့ဟိုးကမောကစင်ဟိုးရွာဘက်ခြမ်းမှာဆိုရင်တော့မှဒီလိုမျိုး view ကပိန်း2000လာပေးလဲဈေးတင်ထားတဲ့ဆိုတဲ့အနေထားလေးကိုပိုင်းနဲ့တွေ့ရှိရတာဖြစ်ပါတယ်ဒီတော့ကပြောရမယ်ဆိုရင်ဒီအကွက်လေးကအဝင်လန်းကျင်းတာလွယ်လို့ရှိရင်ကျန်တဲ့နေရာအကောင်လုံးအဆင်ပြေတယ်ကျွန်တော်အဝင်လန်းလည်းကျွန်တော်ပြန်ရိုက်ပြပေးမယ်နော်အဲ့လိုမျိုးအနေထားလေးဖြစ်ပါတယ်ဒီတော့ကမိတ်ဆွေတို့အနေနဲ့ဒီအကွက်လေးကိုကြိုက်တယ်ဆိုလို့ရှိရင်အရန်မိုက်တယ်အရန်တန်တယ်ရေမမြတ်ဘူးဆိုတဲ့အနေထားလေးဖြစ်ပါတယ်နော်ကျွန်တော်တို့လိုဒုက္ခမခံရတော့ဘူးပေါ့ဗျာနော်အခုချိန်မှမြေကွက်ဝယ်မယ်အခုချိန်မှမြေကွက်ကိုဆုထားမယ်ဆိုလို့ရှိရင်အရန်အဆင်ပြေတဲ့နေရာလေးဖြစ်ပါတယ်မှာဆိုလို့ရှိရင်လည်းတိုက်ကောင်းကြီးတွေစောက်ထားကြတယ်ဗျာနော်ဒီဘက်ခြံမှာဆိုလို့ရှိရင်လည်းတိုက်တွေရှိတယ်။ဟိုဘက်ခြံမှာဆိုလို့ရှိရင် GDC ကြောင်းရှိတယ်။အဲ့လိုမျိုးနေထားလေးဖြစ်ပါတယ်။အာကဲဒီတော့မိတ်ဆွေတို့အနေနဲ့ဘယ်လိုမြင်လဲ။မျက်နှာစာ35ပေအနောက်ပေ90တိန်350ရေမမြုပ်တဲ့နေရာဖြစ်ပါတယ်။ကျွန်တော်တို့လိုဒုက္ခမခံရတော့ဘူးပေါ့ဗျာ။ဒီတော့ကအခုမှခြံမြေဝယ်မဲ့မိတ်ဆွေများအရန်ကောင်းကောင်းပါတယ်ဒီနေရာကိုယူရင်အရန်တင့်တော်တဲ့နေရာလေးဖြစ်ပါတယ်။အပြန်လန်းအောင်လေကျွန်တော်ပြန်ရိုက်ပြထားမှာဖြစ်ပါတယ်ပေါ့နော်ဒီတော့ကဒီလိုမျိုးကျွန်တော်တို့ဇွဲပင်းတောင် view ချောင်းအင်းတောင် view ရံမိုက်တယ်တိတ်အများကြီးမစင်စားနဲ့နော်တော့တလက်ဆတယ်ပေါ့နော်တလက်ဆတယ်ကျွန်တော်ပြောချင်တာကအခုကျွန်တော်တို့ဖအံမြို့ကရေကြီးတာ3ဟာရှိပြီပေါ့နော်ဒီတလားနှစ်လားအတွင်းမှာရေကြီးသွားတာ3ဟာရှိပြီရေပေဒုက္ခအများကြီးခံရတယ်အခုဆိုလို့ရှိရင်လည်းကျွန်တော်တို့အညာဘက်ချမ်းရေကြီးတယ်တာချီလေးရေကြီးတယ်ရှမ်းပြည်ရေကြီးတယ်အာဒီမြစ်ရေကြီးရယ်ဆိုတော့ကဒီမြစ်ရေကြီးကနောက်ကျရင် ARV တိုင်းထိပါရောက်သွားလိမ့်မယ်ပေါ့နော် ARV တိုင်းကနေဂိတ်ဆော်အောင်ပေါ့ဒီတော့ပြောချင်တာကကျွန်တော်တို့ဖအံမြို့ဒီကျွန်တော်တို့ဖအံမြို့ဒီအာကုံထုံးလုံးမှုနေပါတယ်ဗောနော်ကုံထုံးလုံးမှုနေပါတယ်အခြားပြည်နယ်နဲ့တိုင်းဒေသတွေအခြားထိုင်းနိုင်ငံတွေကိုမှီခိုပြီးတော့စားတောက်နေရတာရှိပါတယ်ဒီတော့ကျွန်တော်တို့လူဦးရေတပန်းခွဲလူဦးရေတပန်းခွဲစားတောက်ဖို့အတွက်ကအာကျွန်တော်တို့အဓိကပေါ့နော်နေ့စဉ်စားနေတာဘာရှိလဲဆိုတော့အခုရှမ်းပြည်ကြီးမြုပ်တယ်ဆိုတော့ရှမ်းပြည်ကနေကျွန်တော်တို့ကြက်သွန်ကြီးကြက်သွန်ဖြူတွေမှားစားနေရတယ်ဗျာနော်အဲ့လိုနေထားလေးတွေရှိတယ်နောက်ပြီးတော့တခုကျွန်တော်စဉ်းစားမရတာကျွန်တော်ဟိုနေ့မှဈေးသွားတာအာကြက်သွန်ကြီးကတပိဒါ4000ဖြစ်ပြီးတော့ကြက်သွန်ဖြူကဘာလို့တပိဒါ2ပေါင်ခွဲဖြစ်နေရလဲပေါ့နော်အဲ့ဒီကိစ္စလည်းကျွန်တော်နည်းနည်းအပြည့်ချကြည့်အောင်မယ်အဲ့လိုမျိုးနေထားလေးတွေရှိပါတယ်ဒါကဝယ်စားလို့ရသေးတယ်နော်အခုရှမ်းပြည်ကြီးကြီးကတော့နောက်လာမယ့်အပတ်နောက်လာမယ့်လမှာဝယ်စားလို့ရချင်မှရတော့မှာနောက်တစ်ခုကလေးကျတော့ကျွန်တော်တို့ဆန်ပေါ့နော်အဓိကကဆန်ကမြန်မာနိုင်ငံမှာအကောင်ဆုံးဆန်ရွှေဘူပေါ်ဆန်မွေးရအကောင်ဆုံးအခုအညာဘက်ဆန်လည်းရည်ကြီးတယ်ဆိုတော့ကျွန်တော်တို့နောက်လာကြရင်ရွှေဘူပေါ်ဆန်မွေးတော့စားရပါတော့မလားမသိဘူးနောက်တစ်ခုကအညာလာတာအညာနေဖက်အံဝင်တယ်နောက်တစ်ခုစိတ်ကြည့်နေတယ်စိတ်ကျွန်တော်တို့စိတ်သားတွေကအခုကျွန်တော်တို့ဖက်အံမှာစားနေတဲ့စိတ်သားတွေကအညာလာတာဖြစ်ပါတယ်ဒီတော့ကစိတ်သားတွေလည်းရှာပါနိုင်ခင်ရှိတယ်ပေါ့နော်ဒါနဲ့တစ်ဆက်တည်းပေါ့နော်အဲ့ဒီအညာရည်တွေကကျွန်တော်တို့ဒီကရည်တွေအကုန်လုံးက ARV Midtown အတိုင်း
အရာဝတီတိုင်းတွေကိုစီးဆင်းသွားလို့ရှိရင်ကျွန်တော်တို့ပသိမ်ပေါ်ဆံမွေးတွေလည်းစားလို့ရတော့မဟုတ်ဘူးမနောဒုက္ခတွေဆင်ဒုက္ခတွေလည်းအကုန်လုံးပျောက်ကုန်လိမ့်မယ်ပေါ့နော်ဒီတော့ကအဲ့လိုအနေထားလေးတွေရှိပါတယ်။နောက်တစ်ခုပါရှိအောင်ဆိုကျွန်တော်ထိုင်ကျွန်တော်တို့အဓိကပေါ့နော် BR တွေပါကြီးပေါ့။အဲကျွန်တော်တို့နေ့စဉ်စတောက်တုံးနေတဲ့ BR တွေပါတွေကထိုင်နေလာတာဒီတော့မြားရီရေကြီးတဲ့အတွက်ကြောင့်မလို့ဒါတွေကအာထိုင်မှာတောင်မှရေကြီးရဲ့ဆိုတော့တော်တော်လေးအဆင်မပြေဘူးဖြစ်နေတယ်ပေါ့နော်။ဒီတော့အဓိကကကျွန်တော်တို့ဝက်သားတွေကထိုင်နေဝင်တာများတယ်။ကျွန်တော်တို့ဝက်တွေအကြက်တွေကထိုင်နေဝင်တာများတယ်။ကျွန်တော်တို့ဒီဓာတ်လျှောက်ပေါ့နော်ထက်ခရိုင်ဓာတ်လျှောက်ဒီတောင်ရင်မြင့်ဓာတ်လျှောက်မှာအချိန်နေဆိုလို့ရှိရင်ဝက်တွေကအကောင်တိန်းနဲ့ချီပြီးမှုရတာဖြစ်ပါတယ်ကျွန်တော်နိုင်ငံစားဖို့အတွက်ပေါ့နော်ဒီမိတ်ဆွေတို့အနေနဲ့ပေါ့နော်အခုဒီလိုမျိုးဘက်ပေါင်းဆောင်ကနေရေကြီးတယ်ကိုပြည်နယ်ရေကြီးတာအကြောင်းဟုတ်ပေါ့အခုပြည်နယ်ကအခြားဒေသကနေမှာစားနေတာအခုအခြားဒေသတွေပါရေကြီးရဲ့ဆိုတော့ကဒါကနောက်လာမှာဆိုရင်အနေထားလေးရေ food security ပေါ့နော်ကျွန်တော်တို့ state food security အစင်နည်းနည်းရလာတော့ဒါကဘလို့ပဲပြောပါကျွန်တော်ကနောက်ဆုံးတော့ကာလာကြီးမှာရောက်နေတဲ့အတွက်မိတ်ဆွေတို့ကျွန်တော်တို့ပျော်ရွှင်ခြင်းနဲ့အိပ်စက်ပြီးမျှော်လင့်ခြင်းနဲ့노ထားဖို့အတွက်ကျွန်ရဲ့ဒီ Viber Group ကိုချိန်ပိုင်နိုင်ပါတယ်ကျေးဇူးတင်ပါတယ်